ါပါ self immunization နာနဲ့ကြိုးစားပါတယ်ဒီနေ့မှာတော့ကျွန်တော်မနေ့စောစောထခြင်းရဲ့အကျိုးကျေးဇူးလေးတွေနဲ့မနေ့စောစောထခြင်းဟာကျွန်တော်ဘဝတိုးတက်ပြောင်းလဲဖို့အတွက်ဘယ်လိုတွေအထောက်အကူပြုမလဲဆိုတာကိုမျှော်ပေးသွားမှာဖြစ်ပါတယ်ကျွန်တော်ဘဝမှာကျန်းကျန်းမာမာနဲ့နေခြင်းနဲ့လုပ်ငန်းခွင်မှာလဲအလုပ်လုပ်နိုင်စွာတိုးတက်ခြင်းနဲ့လှုပ်ဝှက်ချက်လေးတစ်ခုကိုပြောပါဆိုရင်ကျွန်တော်ကတော့မနေ့စောစောထပါနေ့စဉ်ထပါလို့ပြောရပါလိမ့်မယ်မိတ်ဆွေဟာမနက်ထတာအဆင်ပြေတဲ့ morning person ဆိုရင်တော့ပြဿနာမရှိလာပေမဲ့ကျွန်တော်တို့အရင်က morning person မဟုတ်တဲ့သူတွေအတွက်ကြတော့မနက်9နာရီထတယ်ဆိုတာဟာတော်တော်လေးကို challenge ဖြစ်တဲ့ကိစ္စတစ်ခုပါလူတော်တော်များများအတွက်မနက်9နာရီထတယ်ဆိုတာပြောတော့လွယ်ကူလာတဲ့အလုပ်တော့မဟုတ်ပါဘူးကျွန်တော်တွေကအမြဲလိုလိုအလုပ်ကပြန်လာရင်ရုပ်ရှင်ကြည့်တာမျိုးတွေဂိမ်းဆိုတာမျိုးတွေတစ်ခုခုနဲ့ညနေတဲ့အထိကိုကုတ်ကိုအနာပေးတတ်ကြပြီးတော့နောက်တနေ့မနက်ရောက်မှအိပ်ရာထဲကနေပြီးအလူလဲထအလုပ်ကိုပြေးရတယ်ဆိုတာဟာနေ့စဉ်ဖြည့်ရောဖြစ်စင်လို့ပါပဲဘလိုပဲခက်ခဲတယ်ပြောပြောပါတကယ်တော့မနက်စောစောထခြင်းဟာကျန်းမာရေးကောင်းဆောင်ချက်မဟုတ်ပဲကျွန်တော်တို့ရဲ့တနေ့တာအလုပ်လုပ်နိုင်စွာစဉ်းစားနိုင်စွာသင်ယူနိုင်စွာတွေကိုပါတည်တည်တတ်တုတ်သက်စေပါတယ်မနက်9နာရီထတဲ့အတွက်အကျိုးကျေးဇူးတွေအများကြီးရှိပေမဲ့ဒီဗီဒီယိုမှာတော့ကျွန်တော်တို့ဘဝအတွက် effect ကြီးကြီးမားမားဖြစ်စေမယ့်အချက်၄ချက်ကိုပဲအဓိကထားပြီးမျှဝေပေးသွားပါမယ် Number 1 healthy lifestyle ကျွန်တော်တို့ရဲ့တနေ့တနေ့အလုပ်သွားလုပ်ပြန်နေပဲအချိန်ကုန်နေတတ်ကြပြီးတော့ကျမ်းမာရေးအတွက်ကိုမေးထားတတ်ကြပါတယ်။မင်းကစောစောထပြီးလမ်းလျှောက်ဖို့ပြေးဖို့ပြောတဲ့အခါမှာလဲကျွန်တော်တို့တွေက reason ပေါင်းစုံပေးပြီးတော့ပတ်ပြေးတတ်ကြပါတယ်။ဒါပေမဲ့မိတ်ဆွေကမနက်9နာရီထခဲ့မယ်ဆိုရင်တော့ဒီလိုပြဿနာတွေဟာဖြစ်ရှင်းပြီးသားဖြစ်သွားပါလိမ့်မယ်။တကယ်တော့ဒီလိုမနက်ခင်းပိုင်းကိုလစ်လစ်ချိန်ကပြုတ်လုတာဟာကျမ်းမာရေးအတွက်တည်းမဟုတ်ဘဲနဲ့တနစ်တာလုပ်ငန်းခွင်မှာပါလမ်းဆန်းတက်ကြစီပါတယ်။နောက်တစ်ချက်ကစောစောနိုးတဲ့ကျွန်တော်တို့ဟာမနက်စာစားဖို့အချိန်မရှိလို့လမ်းမှာဖြစ်တယ်လို့စားလိုက်ရတာတွေမနက်စာငတ်တဲ့ပြဿနာတွေကိုမဖြစ်နိုင်တော့တဲ့အပြင်တနေ့တာကျန်းမာရေးနည်းညွှန်းတဲ့ diet plan ကိုလည်းကြိုတင်ပြင်ဆင်နိုင်ပါလိမ့်မယ်မနက်စာမစားသုံးခြင်းဟာရေရှည်မှာကျန်းမာရေးကိုစိုးရွားစွာထိခိုက်နိုင်တယ်ဆိုတာကိုလည်းကျွန်တော်အနေနဲ့မေ့မထားသင့်ပါဘူး Number 2 better sleep quality ညဆိုရင်အချိန်မှန်အိပ်မနက်ဆိုရင်အချိန်မှန်နေတိုင်းထခြင်းဟာကျွန်တော်တို့အတွက်ညအိပ်မပြောတာတွေမနက်ဆိုရင်ထရခတ်နေတာတွေကိုမရှိတော့စေဘဲအဆင်ပြေပြေအိပ်စက်နိုင်နိုးထနိုင်ပါလိမ့်မယ်အချိန်မှန်အိပ်တယ်အချိန်မှန်ထတယ်ဆိုတာကျွန်တော်တို့ရုံဖွင့်ရက်တင်မယ်မဟုတ်ပဲရုံပိတ်ရက်တင်မှာပါပုံမှန်တိုင်းမနက်9နာရီထတာကိုဆိုတာပါတချို့တွေပြောတာကြားဘူးမှာပါငါတို့များကြောင်းနှုန်းကမနက်တစ်သက်လုံးထလာတာအခုချိန်နဲ့အချင်းမဖြစ်သေးပါဘူးဆိုတာမျိုးတွေတကယ်တော့ကျွန်တော်တို့ကကြောင်းဖွင့်ရက်တွေကြတော့စောစောထပါရဲ့ကြောင်းပိတ်ရက်ကြတော့အမေချိန်လုံးနဲ့လာမရိုက်မချင်မထတဲ့သူတွေဖြစ်နေလို့ပါကျွန်တော်တို့ခန္ဓာကိုယ်မှာတချင်းတန်စင်တို့လိုမျိုးပဲစီးချက်တွေရှိပါတယ်ဘယ်အချိန်မှာဘာလုပ်တော့မယ်ဆိုတော့ခန္ဓာကိုယ်ကကြိုတင်ခံမှန်းသွားနိုင်တာမျိုးပြောတာပါကျွန်တော်တို့ကာမွန်ကျွေးနေလာတဲ့အခါဘယ်ဟာ break ဘယ်ဟာ lever ဆိုတော့မစင်စားရတော့တဲ့ပုံစံမျိုးကိုပြောတာပါမိတ်ဆွေဟာမနက်တိုင်းတက်တက်တတာနှုတ်ထချင်တယ်ဆိုရင်တော့ကျွန်တော်တို့အနေနဲ့ခန္ဓာကိုယ်စီးချစ်တွေကိုထိန်းသိမ်းထားတင်ပါတယ် Number 3 right time person ကျွန်တော်တို့ဟာမနက်ထနောက်ကျပြီဆိုတာနဲ့အလုပ်ကိုဝန်တိုင်းကျပြေးရတာအလုပ်တက်အရေးကြီးစာရွက်စာရွက်နဲ့အိမ်မှာကြိုင်နေတာမျိုးတွေဆိုတာမကြာခဏဖြစ်နေကြကိစ္စတစ်ခုပါအလုပ်ပဲဖြစ်ဖြစ်အတန်းပဲဖြစ်ဖြစ်appointment ပဲဖြစ်ဖြစ်အချိန်တိကျပြီးတော့ကိုယ့်လုပ်ကိုအကောင်းဆုံးပြင်ဆင်လာနိုင်တဲ့သူဆိုတာဟာတကယ်ကိုကောင်းတဲ့အချက်တစ်ခုပါအချိန်လေးစားတာတစ်ဖက်လူကိုလေးစားရရောက်တယ်ဆိုတာကိုလည်းကျွန်တော်အနေနဲ့မမေ့ထားသင့်ပါဘူး Number 4 time for side income မိတ်ဆွေပြင်ဆင်စားကြည့်ပါကျွန်တော်အလုပ်ကပြင်လာပြီးညပိုင်းမှာကျွန်တော်တို့ဘာတွေများအကျိုးရှိတာလုပ်ဖြစ်ခဲ့ပါသလဲတငယ်ချင်းတွေနဲ့ဘာတွေရောက်ရင်ရောက်မယ်ကလပ်တွေရောက်ရင်ရောက်နိုင်မယ်ဒါမှမဟုတ်တယောက်တစ်ဘောလုံးကိုကြည့်နေရင်ကြည့်နေမယ်ပြောရရင်ကျွန်တော်တို့ဘဝအတွက်အောင်မြင်ဖို့ဒါမှမဟုတ် financial freedom ဆိုတာကြီးအတွက်ဘာဆိုဘာမှမလုပ်ဖြစ်ကြပါဘူးကျွန်တော်တနေ့လုံးအလုပ်မှာပင်ပန်းခဲ့တယ်ဆိုတဲ့အကြောင်းပြချက်နဲ့ပဲကောင်းကောင်းကြီးညံ့နေတဲ့အထိစိတ်ပန်းဖြေကြတော့တာပါပဲကျွန်တော်တို့ရဲ့ဘဝမှာတကယ်ကိုအပြောင်းအလဲတွေလိုချင်တယ်ဆိုရင်တော့ကျွန်တော်တို့ကိုယ်တိုင် comfort zone တွေကနေရုံထွက်မှရပါလိမ့်မယ်ဒါပေမဲ့ကျွန်တော်တို့ comfort zone တွေကထွက်မယ်ဆိုရင်တော့ပေးဆက်မယ့်အရာတွေရှိပါတယ်ဒါတွေကတော့မနှစောစောထညာစောစောအိပ်ဖို့အတွက်ညာဘတငယ်ချင်းတွေခေါ်ရမှန်းသမျှော no လို့ပြောရပါလိမ့်မယ်။တငယ်ချင်းတွေအထင်လွဲရခံရပါလိမ့်မယ်။မိတ်ပြတ်ပါလိမ့်မယ်။ဒီပေးဆက်မှုတွေကနေပြီးတော့ကျွန်တော်တို့ဘာတွေပြန်ရမလဲ။ကျွန်တော်တို့မနက်9နာရီထလို့တနေ့2နာရီပဲအချိန်ပိုထွက်လာတယ်ဆိုရင်တော့မှကျွန်တော်တို့ကတပတ်ကို14နာရီ၊တစ်လကို56နာရီသူများရဲ့ထပ်ပိုပြီးချိန်ရနေတာပါ။ဒီတနေ့2နာရီရနေကျွန်တော်တို့ဘဝတွေကိုအပြောင်းလဲအများကြီးပြသွားနိုင်ပါလေ။ဆိုလိုတာကဘာစကားအစ်စ်တစ်ခုထပ်တက်လိုက်တာမျိုးလုပ်ငန်းနဲ့ဆိုင်တဲ့ skill set အစ်စ်တွေထပ်တင်လိုက်တာမျိုးဒါမှမဟုတ်ကိုယ်ဝါသနာပါတဲ့ပကြီးဆွဲတာမျိုးတွေစာရေးတာမျိုးတွေကိုလုပ်သွားနိုင်ပါလေနောက်ဆုံးပြောရရင်ကျွန်တော်တို့လုပ်ငန်းအစ်စ်တခုစဖို့အတွက် information စုတာတွေ research လုပ်တာတွေကအစအဲ့နှစ်နာရီကိုအသုံးပြုပြီးပြုလုပ်နိုင်ပါလေ
ကဘာမှာရှိနေတဲ့အောင်မြင်တဲ့သူတွေတော်တော်များများဟာလေအဲ့ဒီနိုင်တွေကိုတို့အောင်မြင်မှုအတွက်အသုံးပြုခဲ့ကြတယ်လို့မျိုးမိတ်ဆွေအောင်မြင်မှုအတွက်လည်းအကောင်းဆုံးအသုံးပြုနိုင်ပါတယ်လို့အကြံပြုချင်ပါတယ်ဟုတ်ကဲ့ဒါဆိုရင်ဒီဗီဒီယိုလေးအတွက်မေးခွန်းလေးတွေရှိပါတယ်အဲ့ဒါတွေကတော့မိတ်ဆွေဟာ morning person တယောက်ဖြစ်ပါသလား morning person မဟုတ်ဘူးဆိုရင်မနက်9နာရီကိုဘယ်တော့လောက်များမိတ်ဆွေအနေနဲ့စပြီးတော့ထကြည့်ဖို့စဉ်းစားထားပါသလဲမနက်9နာရီထဖို့အတွက်မိတ်ဆွေအနေနဲ့ဘာရီများအခက်ခဲရှိနေပါသလဲဆိုတာတွေကို comment မှာရေးခဲ့ဆွေးနွေးကြလို့ရပါတယ်နောက်ဗီဒီယိုတွေကြာရင်လည်းကျွန်တော်တို့ကလို့မနက်ထတာအရန်ဒုက္ခရောက်တဲ့သူတွေအတွက်အဆင်ပြေပြေနဲ့ဘယ်လိုထရမလဲဆိုတဲ့နီလန်ကောင်းလေးတွေကိုမျှဝေပေးတော့ပါမယ်အားလုံးပဲအဆင်ပြေမယ်လို့မျှော်လင့်ပါတယ်ကျေးဇူးတင်ပါတယ်